အောင်နာရှင်အုပ်ချုပ်နေတဲ့ကာဗွန်နိုင်ငံမှာအင်တာနက်သုံးပြုခွင့်ကိုပိတ်ပင်လိုက်ပြီးညမထွက်ရအမိန့်ထုတ်ပြန်တယ်လို့သိရပါတယ်။ကာဗွန်နိုင်ငံအတွင်းအထွေထွေရွေးကောက်ပွဲမှာမဲပေးမှုအကြီးအကျယ်နှောင့်နှေးခဲ့ပြီးဩဂုတ်26ရက်နေ့မှာကာဗွန်အစိုးရကအင်တာနက်သုံးပြုခွင့်ကိုပိတ်ပင်ထားပြီးညမထွက်ရအမိန့်ထုတ်ပြန်လိုက်ပါတယ်။အသက်အာဏာကို56နှစ်ကြာချုပ်ခံထားတဲ့မိသားစုဩဇာကိုတိုးချဲ့ဖို့တမရအာလီဘွန်ဂိုရဲ့ဂျိုးပန်းအာထမှုကိုဟန်တာဖို့မဲပေးရမှာပြည့်ကျွလွန်လာတယ်ရှိတယ်ဆိုပြီးအတိုက်ခံတွေကပြောခဲ့တာဖြစ်ပါတယ်။ဘဟုအာဖရိကနိုင်ငံဖြစ်တဲ့ဂါဘွန်ဟာတမရရွေးကောက်ပွဲ၊လွှတ်တော်ရွေးကောက်ပွဲနဲ့ဒေသန္တရအုပ်ချုပ်ရေးဆိုင်ရာရွေးကောက်ပွဲတွေပထမဆုံးကြိမ်တပြိုင်တည်းကျင်းပနေပါတယ်။ရွေးကောက်ပွဲစနစ်ပြောင်းလဲတဲ့အကြောင်းရလရဲ့တရားဝင်မှုကိုတန်တရားဖြစ်နေပြီးမငြိမ်မသက်ဖြစ်လာမှာစိုးရိမ်မှုတွေကြောင့်တင်းမာမှုတွေကလည်းမြင့်တက်နေပါတယ်။ကာဗွန်နိုင်ငံမှာဆွေးပွဲအခြေအနေတစ်ခုကအချိန်မီအာနာသိမ့်မှုကလည်းမြင့်တက်နေပါတယ်။ကာဗွန်စစ်တပ်ကလည်းလက်ရှိရွေးကောက်ပွဲအခြေအနေကိုစောင့်ကြည့်နေပါတယ်။2009ခုနှစ်မှာအာနာရှင်အိုမာနီယာကိုဆက်ခံခဲ့တဲ့အသက်64နှစ်အရွယ်တမရဘွန်ဂိုဟာတတိယအကြိမ်မြောက်သက်တမ်းအတွက်စိန်ခေါ်သူ18ဦးနဲ့ရှင်ပြိုင်မှုကြိုးပမ်းနေရတာဖြစ်ပါတယ်။အဲဒီမှာစိန်ခေါ်သူ6ဦးကသမရဘုံကုန်းနဲ့တော်တော်လေးကိုနီးနီးကပ်ကပ်လိုက်ပါနေတဲ့အတွက်သမရဘုံကအတော်လေးဒေါသထွက်နေတယ်ဆိုပါတယ်ဒေသစံတော်ချိန်မနက်9နာရီမှာမဲဆပေးဖို့စီစဉ်ထားပေမဲ့ဂါဘုံမျိုးတော်လီဘရာဘေးမှာရှိတဲ့မဲယုံ9ယုံထံမှလည်းမဲဆန္ဒရှင်တွေဟာမဲယုံဖွင့်ဖို့နိုင်ပေါင်းများစွာစောင့်ဆိုင်းနေခဲ့ရတယ်လို့သတင်းထောက်တွေကပြောပါတယ်မဲယုံဝင်ကျင်နေရာမှာဂါဘုံစစ်တပ်ကလည်းလုံခြုံရေးအဆောင်အအောင်ကြီးကြီးမားမားနဲ့ချထားတာကိုတွေ့ရပါတယ်ဒါအပြင်လူတွေကရွေးကောက်ပွဲကိုတော်တော်လေးကိုစိတ်အားထက်သန်နေပြီးအတိမပြုတ်နိုင်တဲ့သတင်းတွေအရအတိုက်ခံတွေကမဲအသာစီနဲ့အနိုင်ရရှိဖို့များနေပါတယ်။ဒါပေမဲ့ဂါဘွန်အာနာရှင်ကတော့မိသားစုဩဇာအာနာကိုကာကွယ်ရင်းအာနာသိမ်းမှုပေါ်များခွင့်ပြုလိမ့်မလားဘလို့ဖြစ်လာမလဲဆိုတာကတော့စောင့်ကြည့်ရမှာဖြစ်ပါတယ်။